Tumami Suru Digni Jan Agare Shima Deu Kanji Nasep Don Kang and Nasek Kongani Tons and Nima. Fari Zeur in a Janda Siarigu, the King Critoga, Han Soundure, Tenjain Gumiagetu, a Piembanda, Pu Pui La Bani be a twin by ma, Pope Pua Nedure Pi, Pientanzoa, Susue Piosugerago, General Jan Agare. Logama Han Sound Murinet. အသက်ရှင်နေကြတဲ့သူတွေကိုသခင်ခရစ်တော်တတိပေးနေခြင်းဖြစ်တယ်။မကောင်းတဲ့သူကကောင်းကျင်အောင်ဟန်ဆောင်တယ်၊လူယုံမာကလိမ္မာခြင်းဟန်ဆောင်တယ်၊တခိုးကပိုင်ရှင်အောင်ဆောင်တယ်၊လူလိန်ကတမာတိရှိသူအောင်ဆောင်တယ်၊စိတ်ပုတ်ကောက်ကျစ်ယုံမာသူကဖြူစင်သူဟန်ဆောင်တယ်။မာမာနာကြီးသူကနှိမ်ချသူဖြစ်ဟန်ဆောင်တယ်။ ပါသာရေးအရေးကြောင့်ကတရားသမားဟန်ဖြူစင်သူဖြစ်ဟန်ဆောင်နေမတည်သူကတည်သူတတ်သူဖြစ်ဟန်ဆောင်နေမရှိတဲ့သူကရှိတဲ့အောင်ဟန်ဆောင်နေမတတ်သူကတတ်အောင်ကဆရာကြီးဟန်ဆောင်နေလောကမှာဟန်ဆောင်မှုပေါင်းမြောက်များစွာနဲ့နေစဉ်ဟန်ဆောင်ပြီးနေထိုင်နေကြတာများပါတယ်။ဓမ္မမိတ်ဆွေမပြေဆုံးသူလူသားတွေဟာ ဟန်ဆောင်ရင်းနဲ့ပဲတည်သွားကြရတာပါဒီကနေ့စံစာမှာသခင်ခရစ်တော်ကဖာရိဇေယုတွေကြမ်းတက်စရာတွေကိုတင်းញိုင်းကူတွေဟန်ဆောင်တဲ့သူတွေလို့သခင်ခရစ်တော်ကပြောနေတာမဟုတ်ဘူးဒီကနေ့သခင်ခရစ်တော်ပြောနေတာခမည်းနဲ့ကြုတ်နေကိုပြောနေတာခမည်းတို့ကြုတ်တို့ဟန်ဆောင်နေတဲ့သူတွေကိုပြောနေတာကျွန်တော်တို့တွေလူကောင်းတယောက်လို့ဟန်ဆောင်နေခဲ့ကြတယ်အပြစ်ကင်းတဲ့သူလို့ကြုတ်တို့ကိုကြုတ်တို့ထင်နေ
အပြင်မှာအရှက်ရစရာလို့ထင်တဲ့အရာတွေကိုကြတော့အတင်းအာရမဖုံးကွယ်တတ်ကြတဲ့ကျွန်တော်တို့အကောင်ပြောတာဟုတ်တာလိုချင်ကြပြီးအပြစ်အမှားပေါ်ပြခံရမှာတေမလောက်ကြောက်တတ်တယ်ကျွန်တော်တို့ကိုလုံနိုင်ခဲ့တဲ့အရာကိုအောင်မြင်ခဲ့တဲ့အရာကိုအားတာချက်လူထင်ကြီးခံခဲ့ရတဲ့အရာတွေအားကြခံခဲ့ရတဲ့အရာတွေကိုကြတော့ခဏခဏပါဇာအရသာခံပေါ်ပြကြပြီးတော့မှကိုယ့်ရဲ့ကောက်ကျစ်ယုံမာခဲ့တဲ့အရာတွေကိုကြတော့မတိသလိုမရှိခဲ့သလိုဟန်ဆောင်တတ်တဲ့ကျုပ်တို့ကိုဒီကနေ့သခင်ခရစ်တော်ကတတိပေးနေခြင်းဖြစ်တယ်ဓမ္မမိတ်ဆွေတတိထားပါသခင်ခရစ်တော်ကအပြစ်သားကိုကယ်တင်ဖို့လာတာမှန်တယ်ဒါပေမဲ့ကိုကိုကိုအပြစ်သားအဖြစ်သိတဲ့သူမပြေစုံတဲ့သူအရှိကိုအရှိအတိုင်းလက်ခံတတ်တဲ့သူဟန်ဆောင်မှုကင်းကင်းနဲ့ဖျားရှိမှမိမိကိုယ်ကိုအစီရင်ခံနိုင်သူကိုသာသခင်ခရစ်တော်လို့ရှိတယ်ဖျားရှိမှမိမိကိုယ်ကိုဟန်ဆောင်မှုကင်းမဲ့စွာနဲ့အစီရင်ခံနိုင်တဲ့သူဖြစ်အောင်ကြိုးစားကြပါစို့ဓမ္မမိတ်ဆွေပေါင်းကိုယ်စိတ်နှစ်ဖျားကျမ်းမာချမ်းသာတော်မူကြပါစေ